ဲကျွန်တော်တို့ရင်းကုန်ပြောရှင်ဒါရော့ဘီကိုကြည့်ရှုအားပေးတဲ့မိတ်ဆွေများအားလုံးမင်္ဂလာပါ။အဲ့တော့အဖမင်းစင်ငါရဲ့ကိုရီရဲ့နေရာတွေများစွာအနက်တပတ်မှတစ်ခုတစ်ခုကျွန်တော်တို့ဗီဒီယိုဖိုင်လေးတွေဒီနေရာကနေမျှဝေနေတာဖြစ်ပါတယ်။အခုဒီတပတ်မှလည်းကျွန်တော်တို့ကိုရီရဲ့နေရာတစ်ခုကိုကျွန်တော်လမ်းညွှန်သွားမှာဖြစ်ပါတယ်။ဒီနေရာတွေကအဖမင်းစင်ခကျွန်တော်တို့ရဲ့မျက်စိရှိအောင်မှာကိုတိုင်ကိုကြလမ်းညွှန်ပြောပြခဲ့တဲ့လောက်ကင်နေခဲ့ဘူးတဲ့ရေရရတွေဖြစ်ပါတယ်ဗျ။အဲ့တော့ဒီတော့မှကျွန်တော်ဘာလုပ်မလဲ။ဟုတ်လားကိုယ့်ရဲ့အိမ်ကမတန့်တာ၊ရုံးခန်းကမတန့်တာ၊ကိုယ့်ရဲ့ကားကမတန့်တာတခုခုဖြစ်နေတာပေါ့နော်။ဒီမှနေရတာဘယ်လိုဖြစ်မှမသိဘူး။စီးပွားလည်းမတက်ဘူး။ဟာဒီအိမ်ကိုပြောင်းလာပြီးမှတခုပြီးတခုပြဿနာတွေတက်နေတယ်။ဟာဒီကားကြီးကဘယ်လိုလဲမသိဘူး။ဒီကားကိုစီးတော့မှအရင်ကားနဲ့မတူကားထိုင်မှုတွေခဏခဏဖြစ်လိုက်တာ။ဟာခဏခဏအဖမ်းခံလိုက်ရတာ။ဒီရုံးခန်းကိုပြောင်းတော့မှပဲဟုတ်လားအလုပ်တွေကမတိုးတက်ပဲနဲ့အမျိုးမျိုးတွေအခက်ခဲတွေကြုံပြီးအကျိုးမြတ်တွေလည်းနည်းလာတယ်ဆိုတာမျိုးတွေကျွန်တော်ဖြစ်တတ်ကြပါတယ်เนาะဒါတွေကလည်းကျွန်တော်တို့မှမျော်လင့်နဲ့မထင်မှတ်တဲ့နေရာကနေဘာတွေဖြစ်မှန်းမသိဖြစ်တတ်ကြပါတယ်ဒါကိုဓာတ်ဆွဲတယ်လို့လည်းကျွန်တော်တို့ပြောလို့ရပါတယ်เนาะဓာတ်ဆွဲတယ်အဲ့တော့ဒါလေးကိုကျွန်တော်ဒီနေရာလေးမှာကျွန်တော်တို့အဖမင်းစင်ကပြောတဲ့ဟာလေးကိုဈာညက်ထည့်ပေးပါမယ်အဲ့တော့ဓာတ်ဆွဲတယ်အကျင့်ပေါ့အကျင့်ဆွဲသွားတယ်ပေါ့เนาะဓာတ်ဆွဲတယ်အကျင့်ဆွဲတယ်အဲ့တော့ဟိုးလွန်ခဲ့တဲ့နှစ်တစ်ခုပေါ့เนาะတရံခါမှာပေါ့အဖိုးကြီးတယောက်ကည7နာရီ9နာရီဆိုတာနဲ့သတင်းစာကြီးကိုဖြန့်တယ်ဖတ်တယ်ပြီးရင်ယူနီဂျန်တစ်ခွက်ကိုဘေးနားမှာထားထားတယ်ယူနီဂျန်တစ်ခွက်မောတော့တယ်နောက်ပြီးကလထိုင်ကုန်ကြီးနဲ့ပြီးရင်သတင်းစာကိုပြန်ပိတ်လိုက်တယ်အဲ့တော့ဒီသတင်းစာရဲ့ဟလာဖြီလိုက်တဲ့အတန်းခောက်လိုက်တဲ့အတန်းအဲယူနီဂျန်တောက်ပြီးတော့ဖန်ခွက်ကိုပြန်ချလိုက်တဲ့အတန်းထောက်ခနဲ့အတန်းဒီအတန်းတွေဟာသူဟာနှစ်40လောက်လောက်လာခဲ့တာဖြစ်ပါတယ်ဘိုးကြီးကအသက်လည်းအလွန်ကြီးပါပြီအဲ့တော့ပြင်နောက်ဘေးကို तू ကဝင်သွားတယ်အပေါ့အပသွားတယ်ပြင်ပြန်ထိုင်ကုန်မှာထိုင်တယ်သတင်းစာကြီးပြန်ဖတ်တယ်ဖြန့်ပြီးပြန်ဖတ်တယ်ပြင်သတင်းစာကြီးခဏပိတ်တယ်ပြင်ယူနေချမ်းတောက်တယ်အဲ့တော့ဒါ तू နှစ်40လောက်ည7နာရီ9နာရီလူကြီးတိတ်တဲ့အချိန်မှာတိုက်ခန်းတစ်ခန်းမှာကြားနေရတဲ့အတန်ဖြစ်ပါတယ်အပေါ်တော့အောက်ထပ်တည်းကဒီအတန်ကိုကောင်းကောင်းကြီးမှတ်မိတယ်အဲဒီချိန်ဆိုတော့ဘုရားကြီးဒါသတင်းစာဖတ်ပြီးအဲဒီချိန်ဆိုရင်ယူနီချမ်းတောင်းနေပြီအဲသွားပြီနောက်ဘေးသွားပြီအပေါ့သွားပြီအပြင်ပြန်လာထိုင်ပြီသတင်းစာဖတ်ပြီအပြင်သတင်းစာကြီးခဏပိတ်မယ်သူယူနီချမ်းတစ်ခွက်တောင်းမယ်အပြီးသွားရင်စေးတန်ကြီးကိုသူဖွာမယ်ဒါရီကိုအနှစ်40လောက်သူကလုတ်ခဲ့တာဖြစ်ပါတယ်တနေ့မှာအဖိုးကြီးကကိစ္စတစ်ခုနဲ့ခရီးထွက်သွားတယ်တော်မွေးကြီးကန်ပြီးတော့ဒါပေမဲ့ပတ်ဝန်းကျင်ကသတိမထားမိလိုက်ဘူးသို့တော့ည7နာရီ9နာရီဆိုတာနဲ့အဲ့ဒီအတန်အပေါ်တဲ့အောက်ထက်တွေကကြားရနေတာစေဟာကြားရနေတာစေဖြစ်ပါဒီဘိုးကြီးတော့ဤကလခတ်ထားတယ်အပေါ်တဲ့အောက်ထက်တွေကကြည့်လိုက်တော့နှစ်ရက်သုံးရက်ရှိပြီဒီဘိုးကြီးအပြင်လက်ထွက်တာမတွေ့ဘူးဒီဘိုးကြီးတော့ဘလို့ဖြစ်တာတေးပြီလားရှောသွားပြီလားဘလို့ကြီးလဲပေါ့ပတ်ဝန်းကျင်အဲ့တော့ now 4-5 ရက်အကြာတပတ်အကြာမှာအဖိုးကြီးကပြန်ရောက်လာဟာဒီဖိုးကြီးမသိအကောင်တိုင်းဘာမှလည်းမပြောဘလို့ဖြစ်တာလဲပေါ့ဒီအဖိုးကြီးကလူမဟုတ်ရလားဘလို့ကြီးလဲအဲ့တော့ဒါကပါလေ240လောက်လှုပ်လာခဲ့တဲ့အချိန်မှန်မှန်လှုပ်လာခဲ့တဲ့ဒီအကျင့်ဟာဒီဖိုးကြီးခီးထွက်ပြီးမရှိတော့တဲ့အချိန်မှာတော့မှဒီဟာကသူ့ရဲ့ဒါတွေဟာအကျင့်ဗီဇတွေလက်မိုင်းတွေဒါတွေဟာဒီမှာလှုပ်ရှားတတ်ဝင်နေစေဖြစ်ပါတယ်အဲ့တော့အိမ်တိမ်မှာမကောင်းတဲ့သူတွေနေတယ်နောက်ပြောင်းလာတဲ့သူကလည်းမကောင်းတဲ့သူပဲဖြစ်ပါတယ်ဒီအိမ်မှာနေတယ်စီးပွားပြတ်သွားတယ်နောက်တစ်ယောက်ကနေတယ်အဲ့လူလည်းစီးပွားပြတ်တယ်အဲ့ဒီမှာမကောင်းတဲ့အကျင့်တွေဓာတ်တွေဗီဇတွေဒီကတတ်ဝင်လှုပ်ခတ်စွဲနေတာဖြစ်ပါတယ်အဲ့ဒါမျိုးတွေဖြစ်နေပြီဘယ်လိုလုပ်မလဲဒီအိမ်ရောက်မှစီးပွားပြတ်သွားတယ်ဒီကားစီးတော့မှယဉ်တိုက်မှုတွေခဏခဏအဖမ်းခံရရောချင်းရဒီရုံးခန်းရောက်မှအလုပ်တရားမှဖြစ်ဒါမျိုးတွေရှိတတ်ပါတယ်အဲ့တော့အဲ့ဒီလိုတွေဖြစ်ရင်ကဲဟုတ်ပြီဘယ်လိုတွေလုပ်မလဲဘာသွားလုပ်မလဲကိုကဒီအိမ်မှာပြောင်းလို့လည်းမဖြစ်မနေနေရမယ်မပြောင်းလို့လည်းအဆင်မပြေဘူးဒီကားမစီးလို့လည်းမရဘူးအယောင်းဝယ်လို့ကလည်းအဆင်မပြေဘူးကြောင်ပိတ်မိနေတဲ့အခြေအနေမျိုးတွေဘာလုပ်မလဲစားငံရေရေတံမှု1လီတာစားငံရေဖြော်လိုက်ပါစားလက်တစုပ်လောက်ထက်ရေတံမှု1လီတာနဲ့ရောပြီးယူနေကြူလိုက်အေးသွောင်းထားလိုက်အေးသွားပြီဆိုရင်အဲ့ဒီအိမ်အနှံ့ပတ်ပြန်းမှာကားဆိုလဲကားအနှံ့ပတ်ပြန်းအတွင်းပြင်းရုံငန်းဆိုလဲရုံငန်းပတ်ပြန်းမှာเนาะဟုတ်ပြီပြီးတော့ရင်မလုပ်မလဲဈေးထဲမှာရှာလကိုင်ရောင်းတယ်ရှာလကိုင်ဝယ်
ပတ်ဖြားမှာအဲ့ဒါဘယ်ချိန်ပတ်ဖြားလဲမနက်နေထွက်တဲ့အချိန်ကိုမှန်းပြီးတော့တစ်ချိန်ပတ်ဖြားတယ်ညနေနေဝင်ချိန်မှာတစ်ချိန်ပတ်ဖြားတယ်ရှာလကိုင်းပတ်ဖြားမယ်စားကိုင်းပတ်ဖြားမယ်နော်အဲ့တော့စားကန်ရင်ပတ်ဖမ်းပြီးရင်ရှာလကိုင်းနောက်ကနေလိုက်ပြီးပတ်ဖမ်းမယ်အနှံ့ပေါ့နေရာနှံ့ပတ်ဖမ်းအဲ့တော့အဲ့လိုဖမ်းပြီးသွားရင်မလုပ်ရမလဲဆိုရင်ဒါမနက်တစ်ချိန်ညတစ်ချိန်နေဝင်ချိန်နေထွက်ချိန်မှန်ပြီးလုပ်ရမယ်ခုနှစ်ရက်သုံးရက်လောက်လုပ်လိုက်ရင်ရပါပြီရပြီ OKB ဘာမှမဖြစ်တော့ဘူးနော်ဟာလားအရင်ပုံမှန်လို့ပြန်ဖြစ်သွားပြီကောင်းသွားပြီအဲတိတ်အခက်ခဲတွေလည်းမရှိတော့ဘူးဟာလား၆လန့်တာတွေစွမ်းနာလို့ဟုတ်လား၆ချားတာဒါတွေလည်းဘာမှမရှိတော့ OKB ဆိုရင်ကျွန်တော်တို့နွားနို့နဲ့တစ်ချိန်လောက်ပတ်ပြန်ရမှာဖြစ်ပါတယ်ပြီးရင်မိမိကိုယ်ွယ်ယုံကြည်ရဖျားကြီးကိုနွားနို့တစ်ခွက်ကန့်ရမှာဖြစ်ပါတယ်အဲ့တော့ဒါဘယ်အချိန်ပဲနေ့ရမရှိပါဘူးအခုပြောတဲ့အတိုင်းလေးများကျွန်တော်တို့လုတ်ကြည့်လိုက်မယ်ဆိုရင်ဒီဗီဒီယိုဖိုင်လေးကိုဖုန်းလေးနဲ့ကြည့်ပြီးတော့အကဲမိတ်ဆွေတယောက်ကအဲ့လိုဖြစ်နေတယ်ဆိုရင်အဲ့လိုလုတ်လိုက်ပါအကျိုးရှိပါတယ်အကျိုးထူးတော့တွေ့ရပါလိမ့်မယ်လူအများကြီးမဟုတ်ပဲနဲ့တစုံတယောက်ဒီဗီဒီယိုဖိုင်ကိုကြည့်ပြီးအကျိုးရှိမယ်ဆိုရင်ပဲကျွန်တော်တို့လုတ်ရချိုးပြောရချိုးအချိန်လေးစသဖြင့်ပေးဆက်အကျိုးတွေကျေနပ်ပါပြီအားရပါပြီလို့ကျွန်တော်တို့ပြောရင်အခုဖြစ်ပြက်မျိုးလေးတွေဖြစ်နေရင်တော့ဒါလေးကိုမိတ်ဆွေတွေလည်းလမ်းညွှန်မျှဝေလိုက်ပါအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းပါစေ